ဒီနေ့ကျွန်တော်တို့ဟောကြားမှာတော့ဘုရားရှင်ရဲ့ဗုဒ္ဓဘာသာနာတော်နှစ်2024ခုနှစ်ဝါဆိုလဆန်း9ရက်2024ခုနှစ်ဝါဆိုလဆန်း9ရက်2024ခုနှစ်ဇူလိုင်လ4ရက်တနင်္လာနေ့နိုင်အွန်လိုင်းမှာဟောကြားတော့မဟာသမယထေတနာတုဝေတကတုအနှစ်ချုပ်ပိုင်းလေးတရားဒေသနာတော်နေပါရောက်ကြောင်းကျင့်စဉ်တဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်ပြီးတော့ ဘုရားကဟောကြားတော်တာဖြစ်တယ်အဲ့တော့လိုင်းနာအမဲ့ချက်တွေကရှမ်းသံဃာတွေကိုဥတည်ပြီးတော့ပြောတဲ့အထိပ္ပယ်ပဲသို့တော့ဟောနေတာကတော့နတ်မြတ်မှာပြိဿတ်ထဲမှာဟောတာအကျင့်မုံကျင့်နေရတော့တူတူပဲနဲ့တူတယ်ဒါကြောင့်မို့လူနဲ့နဲ့တဲ့ဒီကွဲပြားခြားနားမှုမရှိပဲနဲ့မြတ်စွာဘုရားကျင့်စဉ်ကိုဟောတာပေါ့စက္ခုဟိနေဝလောလတ္တာ မျက်လုံးနဲ့မလော်လီစေရဘူးနိဗ္ဗာန်ရခြင်းနဲ့ပုဂ္ဂိုလ်ကမျက်လုံးနဲ့မလော်လီစေရဘူးလော်လီတယ်ဆိုတာဟိုချစ်တီချစ်ချင်တာအဲ့ဒါကိုလော်လီတယ်လို့ခေါ်တယ်နော်လော်လီတယ်လျက်ပေါ်လော်လီတယ်လို့ရှေ့ကသုံးတယ်ပါဠိလိုကြတော့လော်လာလော်လီတယ်ဆိုတဲ့ဗမာစကားကပါဠိစကားလော်လာကိုလိုက်ပြီးတော့သုံးတဲ့စကားလုံးဖြစ်လောက်တယ် နော်လော်လီတယ်တချို့လဲလော်လီတယ်ဆိုတဲ့စကားကိုနားလဲပြီမဲ့တချို့ကနားလဲချင်မှနားလဲအဲ့တော့လော်လီတယ်ဆိုတော့လိုက်စားတာကိုပြောတာလူကငြိမ်နေဘူးဟိုကချစ်ချင်တယ်ဒါချစ်ချင်တယ်ဆိုက်စီရင်ထွက်ချင်တယ်နော်အလကားအောင်နေလို့ရှင်ဟိုလဲပတ်ပြီးတော့ချစ်ချင်တယ်ဆိုတဲ့သဘောတွေ ဒါလူတွေမှာဖြစ်တတ်တဲ့ဟာတွေပေါ့နော်များသောအားဖြင့်အာဘိဆိုရင်ဒုတိယဥယျာဉ်ထဲမှာလျှောက်လဲပြီးတော့ဟိုကြည့်တီကြီးချီကြတယ်ဆိုက်စီရင်ဆိုတော့တဏ္ဍာငါနဲ့တဏ္ဍာငါတော့သွားချီကြတယ်ပေါ့နော်အဲ့ဒါလို့တချို့လဲခံယူချက်ရှိတယ်ခံယူချက်ကဘာလို့ဆိုရင်အဋ္ဌိဋ္ဌံတက္ခိတဗံမမြင်ဘူးလားဆိုကြည့်ရမယ်ဒိဋ္ဌံသမဋ္ဌိကမိတဗံ မြင်မှုတာတော့ကြော်လွှားလိုက်ကြော်လိုက်မမြင်ဘူးသေးတဲ့အသစ်ဆန်းကိုကြည့်ရမယ်ဘောဓုရဖြစ်အောင်ရှောက်ပြီးတော့လဲတယ်မြန်မာလူမျိုးတွေကဖျားဘူးဆိုပြီးတော့သွားတာမှတော့ဆိုက်စီးရမှာပဲเนาะတချို့ကဖျားနာတော့ဝတ်မှချရလားမသိဘူးညာတော့အဖြစ်ဖျားဖူးလို့နမတက်ထားတဲ့အရာတွေကဖျားတော့တချို့ရောက်ဖို့မပေါ်ဘူးเนาะ ဖျားရှိခိုးတာတို့ပါတို့လုံလဲလုံမဖို့လုံတယ်လူလဲရှိတော့ရှိတာပေါ့နော်အများစုကတော့အပြုတ်လိုက်ကြတာဟိုကြည့်ဒီကြည့်ရှောက်ကြည့်ကြတယ်အဲ့တော့နေပတ်သက်ပြီးတခါတော့ကမုံရွာဘက်ကိုသွားတရားဟောတယ်တရားဝဲကျင်းပါတာကမုံရွာမြို့အလဲကဆူတော်မြစ်စီတီဖျားပရောနဲ့မှာဖျားဝဲနဲ့မှာတရားဝဲကျင်းပါအဲ့တော့တရားဝဲဟောပြီးတဲ့အခါကျတော့ ဖះရုပ်ွားတော်ကြီးကိုဝင်ပြီးတော့ဝှချတော့အဲ့ရုပ်ွားတော်ရှိမှနိုင်ငံသားတယောက်တရားထိုင်နေတယ်။တော့ဝင်ဝှချတဲ့အခါကျတော့သူတရားထိုင်လေးဖြတ်ပြီးတော့လာနှုတ်ဆက်တယ်။နှုတ်ဆက်ပြီးသူကပြောတော့ဆိုဖះရဲ့ရောက်လာတဲ့ပမာတွေတဲ့ဖះလည်းဝမ်းမချဘူးတဲ့စကားတွေပြောပြီးတော့ရှောက်ရှောက်လဲနေကြတယ်လို့ သူကပြောသွားတာအဲ့ဒါအဲ့ဒီလူကြီးရောဖះရှိမှသူကတရားထိုင်တရားထိုင်အမေရိကန်ကသူကတရားပြဆရာနောက်တော့သိရတယ်အဲ့တော့သူကဖះရှိမှဘာတရားထိုင်တယ်တော့မသိဘူးဖះရှိမှတရားထိုင်ပြီးတော့ငြင်းငြင်းသက်သက်နေတယ်ပမာရီယာတအုပ်စုဝင်လာလိုက်စကားတွေပြောပေါ့စိတ်မောက်လေးဝှချထသွားကြ လာလိုက်ဘူးမှဟိုတလေးတစားရှစ်ခိုးတဲ့ပုံစံမတွေ့ရဘူးပေါ့နော်မတွေ့ရတော့အဲ့ဒီနိုင်ငံသားတယောက်ကအဲ့ဒါလို့ရှောက်တာကြုံရရဘူးတဲ့ပေါ့နော်ဟုတ်လဲဟုတ်လားဆိုတော့ဘာမှမပြောလိုက်ပါဘူးတကယ်ကတော့များသောအားဖြင့်ဗမာတွေရဲ့လေးကျင်ဖះเจ้าကနေတည်းမှာရှောက်ကြည့်တယ်အခုကခုခေတ်ကျတော့ဘာပူလာတော့ဆို
ဖျားရှိမှာ selfie ဆွဲတာအပိုးလာသေးတယ်။ နော် selfie ဆွဲကျင်လာတယ် တပ်ပုံရိုက်ကျင်လာတယ်။ အဲ့ဒါပြဿနာတစ်ခုက တိရိလင်းကသွားဖျားဖူးရတဲ့ ဖျားဖူးတွေ ဖျားရှိမှာ ဖျားကိုကြောပေးပြီး ထပ်ပုံရိုက်ရင် တိဟူသားတွေကမကြိုက်ဘူး ပြောတယ် အဲ့ဒါကြောင့် အဲ့လိုတပ်ပုံမရိုက်ပါနဲ့ လို့ ဖျားကိုနောက်ကထားပြီး ပမာမာတော့အဲ့ဒါထုံးစံလူဖြစ်နေ နော် ထုံးစံလူဖြစ်နေ သူတို့ကဖျားကို background လုပ်ပြီးတော့ ထပ်ပုံရိုက်တာ လုံးဝအရိုက်မခံ မရိုက်ဖို့ပြောတယ် သူတို့ အဲ့တော့ကြာတော့လေရိုးသွားတဲ့သဘောပေါ့နော်အဲ့တော့ဘာမှပြမဖျားဘူးယင်ဆိုတာတွေနဲ့ခီးထွက်ကြပြီဆိုရင်ကြည့်ကြည့်ပေါ့အဲ့ဒါမြတ်စွာဘုရားကြိုက်တဲ့အရာလားမကြိုက်တဲ့အရာလားလို့ကြည့်မြတ်စွာဘုရားဆုံးပါတယ်စက်ခုဟိနေဝလောလတ္တာတဲ့မျက်လုံးတွေနဲ့မလောလီတဲ့မျက်လုံးနဲ့လောလီတဲ့ဆိုတာဟိုကကြည့်ဒါကြည့်ရှောက်ကြည့်ကျင် ရှောက်ချည်ကျင်ဒီလမ်းမေးမှာဟိုတခုပြတာနေတယ်ဥမာမြောက်ကဖြစ်ဖြစ်ပါဖြစ်ပြနေတယ်ဆိုဝိုင်းကြည့်ကြတာပဲလေလူတွေမျက်လဲပြနေတယ်ဆိုလဲသွားကြည့်တာပဲပန်းဦးရင်နေပါတယ်ဆိုလဲရှောက်လဲပြီးတော့ကြည့်ကြတာပဲအဲ့ဒါမျက်စီကို မျက်စိနဲ့ပတ်သက်ပြီးလော်လီတယ်လို့ခေါ်တာတရားဓမ္မကျင့်ကြံချက်ကိုအထုတ်တဲ့ပုဂ္ဂိုလ်ဟာမျက်စိနဲ့ပတ်သက်ပြီးမလော်လီရဘူးတဲ့ဒါတမန်ချိတာတခုပြောတာရှားနော်တွေကျတော့ထီးတဲ့လေးနဲ့တက်ဟာပါမျက်စောပြထဲဟောတယ်ဘယ်လိုထဲဟောတော့ဆိုချိယုံနဲ့မကဘူး မကြည့်ပေမဲ့လို့မျက်စိရမြင်ရတဲ့အာယုံပေါ်မှာလောဘဖြစ်ရင်ဒေါသဖြစ်ရင်ဒါစိတ်ခုတ်တွေကိုမဆောင်စည်းဘူးလို့ခေါ်တယ်။နော်မြင်တဲ့အာယုံနဲ့ပတ်သက်ပြီးတော့လောဘဒေါသဖြစ်တယ်ကြားတဲ့အသံနဲ့နားထောင်ပြီးတော့လောဘဒေါသဖြစ်တယ်အနံ့ရတဲ့အပေါ်အရသာခံတဲ့အပေါ်ကိုထိတွေ့တဲ့အာယုံစိတ်ကူးကြံစီတဲ့အာယုံတွေပေါ်မှာလောဘဖြစ်ဒေါသဖြစ် လောဘဒေါသကိုမထိမှုဆိုရင်ဒါစိတ်ကုန်တွေကိုမဆောင်လျှောက်ဘူးလို့ရှင်နေကဒီအကုသို့ဖြစ်မှုကိုပါထိန်ခိုင်းတာဗျာမျက်စိကနေဟိုချစ်တိကြည့်ကြည့်တာတော့လူတိုင်းသိတာတယ်ပေါ့ဒါလျှောက်ချစ်နေတယ်ဆိုတာသိတာမျက်စောပြဆိုလိုတာအဲ့ဒီချစ်တာလဲထိန်သင့်တယ်တသက်အပြောလျှောက်မချစ်နဲ့ထိန်သင့်တယ်နောက်တစ်ခါ မျက်စိကမြင်လာတဲ့အခါမှာလည်းပဲအဲ့ဒီအမြင်အာယုံပေါ်မှာလောဘဖြစ်ဒေါသဖြစ်တာကိုလည်းထိရမယ်။ဘာမှမသိတဲ့မောဟဖြစ်တာလည်းထိရမယ်လို့ပြောတာ။အဲ့ဒါအိန္ဒြေကိုထိမ့်သိမ့်နေဆိုအဲ့ဒါခေါ်တာပေါ့နော်။ယဟန်တို့ရေကျတော့ပို့ရေးချီတာပေါ့။မြို့ရေရွာတဲ့သွားလို့ရှင်အောက်ခိတ္တစက္ခုဆို အနရကလေးကမိတ္တာပိတိသိခာကရဏီယမြို့ရေရွာတဲ့သွားရင်စက္ခုနရီချသွားရမယ်လို့ပြောတယ်စက္ခုနရီချတယ်ဆိုတာဘာပြောတာတော့ကိုရှိတဲ့တဲ့မှာဒီလေးတောင်ကကိုတောင်နဲ့နှစ်တောင်ကိုသုံးပြီဆိုတော့နှစ်တောင်ကိုသုံးပြီဆိုတော့၆ပြီကံတော့ပဲကြည့်ရမယ်လို့ဆိုတော့ခံမှန်ပြီးတော့ ကိုယ်လမ်းလျှောက်တဲ့လမ်းမော့ပဲကြည့်ရမယ်ဟိုကြည့်လိုက်ဒီကြည့်လိုက်မကြည့်ရဘူးလို့ပြောတယ်သို့တော်ခြေကောင်းတာလည်းရှိတယ်ဟိုရှိမှဒါခွေးကြိုက်တတ်ရှိသလားဒါတော့ကြည့်ရမယ်အဲ့ဒါလောက်ကတော့ကြည့်လို့ရတယ်သို့တော်လေခြေကန်တောင်းမောက်ဆိုတာလို့ခြေကန်ကတောင်းနဲ့မောက်တာလို့ရှိရင်အငြိမ့်နေဘူးဟိုကြည့်ဒီကြည့်ကြည့်တာ အဲ့လိုတော့မကြည့်ရဘူးလို့ပြောတယ်ဒါမှမဟုတ်ယဟန်နေမှာဒီကိုကျင်းသီလာအနေနဲ့စက္ကုန်တရေချပြီးတော့သွားရမယ်စက္ကုန်တရေချရုံနဲ့မကဘူးအမြင်အာယုံအကြောင်းအာယုံနေနဲ့ပတ်သက်ပြီးတော့လောဘဒေါသမဖြစ်အောင်မောဟမဖြစ်အောင်နဲ့ထိန်သိမ့်ရမယ်အဲ့လိုဆိုလိုတာနော်နောက်တရားထုတ်တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်လာတဲ့အခါကျတော့
ချီတော့မယ်ဆိုလို့ရှိရင်တတိတမ္ပဇာညာနဲ့ချီရမှာပြောတယ်မြတ်စွာဘုရားကတတိထားရမယ်ဆင်ញံတုံတရားထားရမယ်ဟောမာသရိဝရဏတုတ်မှာတမ္ပဇာညာပပ္ပဆိုတဲ့အခန်းလေးတစ်ခန်းပါတယ်အဲ့တမ္ပဇာညာပပ္ပဘာလို့ဆိုလို့ရှိရင်သူကအာလောကိတေဝိလောကိတေအချိနဲ့ပတ်သက်တဲ့အခါမှာသူကအလောကိတာဆိုတာရှေ့ကိုတဲ့တဲ့ချီတာဝိလောကိတာဆိုတာဘေးကိုနည်းနည်းလေးစောင့်ချီတာနော်နောက်လှည့်ချီတာတော့မလိုအောင်ပေါ့ဒီအိန္ဒိမပြက်ရှေ့ချီတာနဲ့ဖေးနာကိုဆွေချီတာမျိုးအဲ့ဒီနှစ်ခုအလောကိတာဝိလောကိတာအဲ့ဒါနဲ့ပတ်သက်ပြီးတော့လေတတိနဲ့ကြည့်ရမယ်တဲ့တတိသမ္ပဇဉ်ညာရှေ့ရမယ်တဲ့တတိသမ္ပဇဉ်ညာဆိုပါတော့သူကကြီးတော့မယ်ဆိုလို့ရှင်ကြီးရခြင်းရဲ့အကျိုးတရားကိုဆင်ញင်စဉ်းစားရမယ်မဆင်ញင်မစဉ်းစားဘဲနဲ့မကြည့်ရဘူးလို့သူတို့ဆိုလို့တယ်ကိုရှိတဲ့တဲ့ကြီးလိုက်လို့လောဘဖြစ်မဲ့ဒေါသဖြစ်မဲ့အရာဆိုမကြည့်နဲ့လို့သူပြောတာမကြည့်သင့်ဘူးပေါ့နော်တတိနဲ့ကြည့်ရမယ်တော့သံဃာညာလည်းအမျိုးမျိုးရှိတယ်တတ္ထကသံဃာညာဆိုတာအချိုးရှိရင်ကြည့်ချိုးမရှိရင်မကြည့်နဲ့ချိုးရှိမရှိသိတာကိုတတ္ထကသံဃာညာလို့ခေါ်တယ်နောက်အတ္တမောဟသံဃာညာဆိုတာကြတော့ကမ္မထာနဲ့ကြည့်တာတော့ကြည့်တာကိုဘယ်လိုကမ္မထာနဲ့ကြည့်လဲကမ္မထာနဲ့ဘယ်လိုကြည့်မလို့ဆိုရှိကိုကြည့်တော့မယ်ဆိုတော့ကြည့်ကျင်တဲ့စိတ်လေးကအရင်ပေါ်လာတယ်။အဲ့ဒီကြည့်ကျင်တဲ့စိတ်ကလေးကြောင့်မျက်လုံးလေးကအဲ့ဒီဘက်ကိုဥတည်သွားတယ်။ခေါင်းလေးနဲ့နဲ့မော့လာတယ်။အဲ့ဒီဟာစိတ်ကြောင့်ဖြစ်တာ။ဟောကြည့်ကျင်တဲ့စိတ်လေးကအရင်ဖြစ်တယ်ပြီးတော့ကြည့်မှုဖြစ်တယ်ဆိုတာ။အကြောင်းနဲ့အကျိုးဒီလိုဆင်ញင်ပြီးတော့ကြည့်ရမယ်လို့ပြောတာ။ကမ္မထာမလို့အောင်လို့သင်တဲ့စကားနော်။နောက်တစ်ခါကြည့်တယ်ဆိုတဲ့နေရာမှာကြည့်ခြင်းနဲ့စိတ်ဟာအတ္တမဟုတ်ဘူးကြည့်ခြင်းနဲ့စိတ်နန္တရားသက်သက်များတာဖြစ်တယ်ထိုနန္တရားကိုအကြောင်းပြုပြီးတော့ရှုပ်တရားဖြစ်တဲ့မျက်စိကမြင်ကွင်းဘက်ကိုဥလှည့်ပေးတယ်မျက်လုံးကအာယုန်ဒီမြင်ယုံတာမြင်တာမြင်မှမသိဘူးသိတာကစိတ်ကသိတယ်လို့ကံထာနှလုံးသွင်းပြီးတော့ကြည့်တာကိုအတ္တမောဟသံစဉ္ညလို့ခေါ်တယ်။အတ္တမောဟဆိုတာမောဟကင်းတဲ့စဉ္ညစဉ်းစားမှုပေါ့နော်။တမန်လောကလူတွေကတော့ဒီထိအောင်မစဉ်းစားနိုင်ဘူးလေ။မစဉ်းစားနိုင်ဘူး။ကြည့်ခြင်းလို့ကြည့်လိုက်တာပဲ။ဘာကြောင့်ကြည့်တယ်ဆိုတာလည်းမသိဘူး။တော့အဲ့တော့တရားထုတ်တဲ့ပုဂ္ဂိုလ်ကြတော့အဲ့လိုမဟုတ်ဘူး။ဒီတတိဆိုတာလုံးဝမပြရဘူးသူကတတိပြလိုက်တာနဲ့တပြိုင်နက်အာဟုသူကဖြတ်ခနဲ့ဝင်လာတာပဲသူကအဲ့ဒီအာဟုသူလေးကိုအဝင်မခံဖို့တတိထားရမယ်တမ္ပဇညာလုပ်ရမယ်အကျိုးရှိမရှိချိခြင်းအပြင်ဥပမာရှေ့မှာစေတီရှိတယ်ဆိုရင်ဩစေတီဆိုလို့ရှိရင်တော့ကြည့်လိုက်လို့ရှိရင်ဝန်ထဲမှာမြင်လဲရလို့ဖရာကိုမြင်လဲရလို့ချိနူးတဲ့ပီတိတွေဖြစ်တယ်ဆိုချိဝန္တရဆိုကြည့်အဲ့လိုမျိုးပဲနဲ့ဒီနှစ်သက်စရာအယုံကိုသွားချိမိကြည့်မိလို့ရှိရင်လောဘတွေဖြစ်လာတယ်မကျင့်သက်စရာအယုံကိုသွားချိရင်ဒေါသတွေဖြစ်လာတယ်အဲ့တော့ချိခြင်းကြောင့်လောဘဖြစ်လိုက်ဒေါသဖြစ်လိုက်အဲ့လိုမဖြစ်ရအောင်ထိမ့်သိမ့်ပြီးတော့ကြည့်ရမယ်လို့ဒီအဆုံးအမတရားကအဲ့လိုထီအောင်ဆိုလို့တယ်နော်တော်မြတ်စွာဘုရားတရားတော်တွေကမတမလေးနဲ့တည်းဒီမှာဖြေထားယုံနေတော့စက္ခုဟိနေဝလောလတ္တာတဲ့မျက်လုံးနဲ့မလောလိစေရဘူးတလောက်တည်းပြောတာအဲ့တော့လောလိတယ်ဆိုတာအချိနဲ့ပတ်သက်ပြီးတော့ဟိုအချိုးရှိစေရမယ်လို့ဆိုတော့နော်အချိနဲ့ပတ်သက်ပြီးတော့လောဘဒေါသမောဟစတဲ့ကိလေသာတွေမဖြစ်စေရဘူးထာဝရထိမ့်သိမ်းဆောက်ရှောက်တာကိုဆိုလိုတယ်ပေါ့အဲ့ဒါကြောင့်အပမရိနသံပါရိထတတိနဲ့ပြည့်စုံညာတတိနဲ့ပြည့်တတိရှိပြီးတော့တတိနဲ့ကာကွယ်ရမယ်လို့ဆိုလိုတယ်။တ
တတိလွတ်သွားတာနဲ့တပြိုင်နဲ့အကုသိုလ်တွေကဝင်လာတယ်။နော်အဓိကကတော့အကုသိုလ်ကိုကာကွယ်တာတတိကအကုသိုလ်ကိုကာကွယ်ပေးနေတာ။အကုသိုလ်မဖြစ်အောင်ထိန်။အဲ့တော့နိဗ္ဗာန်ရဖို့ဆိုတာလွယ်လားဆိုမလွယ်ဘူးမေတ္တာမခဲနေ။ဒါတော့မတော်တဆသောတပန်ဖြစ်မှကြောက်တဲ့လူကရှိသေးတယ်နော်။မဖြစ်ဘူးစိတ်သာချာ။မတော်တဆသောတပန်ဖြစ်ဖို့ဆိုမလွယ်ဘူးနော်။အဲ့တော့ဒီလူရဲ့စိတ်ဆိုတာဒီအကုသိုလ်မဖြစ်အောင်ထိန်းသိမ်းဆောင်ရှောက်မှုဆိုတာတမာအပြည့်လွယ်တဲ့ကိစ္စမဟုတ်ဘူးပေါ့နော်သို့တော့မလွယ်လို့မဖြစ်နိုင်တာလားလို့ဆိုမဟုတ်ဖြစ်နိုင်အဲ့တော့ဗြဟ္မာအကျဉ်းမြင့်ကစာမှာပေါ့သက္ခူဟိနေဝလောလတဆိုမျက်စိနဲ့မလောလီနဲ့ဆိုကိုယ်စိတ်ကိုကိုထိန်းဟိုလျှောက်လဲဒီလျှောက်လဲဟိုချစ်ဒီချစ်ချစ်ကျင်တဲ့စိတ်ကိုထိန်းအကျိုးရှိတဲ့အလုပ်ကိုလုပ်မယ်။နော်အကျိုးရှိအောင်နေမယ်ဆိုတာအဲ့လိုစိတ်ကိုစားထိန်ရ။ဖြီးထီဖြီးထီဆိုရဆိုင်းတန်ကြရင်သွားကြည့်ကျင်တယ်။နားထောင်ကျင်တယ်။ဒါအဲ့လိုစိတ်မဖြစ်အောင်ထိန်သိမ်။ပြပွဲတွေသွားမကြည့်မိအောင်။ရုပ်ရှင်တွေမကြည့်မိအောင်။ခုခေတ်ကဆိုရင်တော့အဲ့ဒါရုပ်ရှင်လာခြင်းဆိုရင်သွားကြည့်တာပဲလေ။အဲ့လိုမကြည့်မိအောင်ထိန်ရမယ်လို့သူတို့ဆိုလိုတယ်ပေါ့။တချို့ကပွဲကြိုက်တဲ့လူကပြောသေးတယ်။မကြည့်တတ်ရင်တဏှာကြည့်တတ်ရင်ဘာဝနာရတယ်သူဘယ်လိုများကြည်နေသလဲတော့စဉ်းစားကြည့်အောင်ဘယ်လိုများဘာဝနာဖြစ်အောင်ကြည်သလဲအဲ့တော့သူများကဲ့ရဲ့မှာလဲကြောက်တော့ကာဘလုံးတဲ့သဘောပါပဲအဲ့ဒါဘသူပဲဖြစ်ဖြစ်နော်ကာဘလုံးတဲ့သဘောရိုကြည့်တာနဲ့မြင်နေဆိုတာတခြားစီနော်မျက်လုံးရှိရောက်လိုက်ရင်မျက်လုံးကမြင်တယ်ချီတာကြတော့ချီကျင်တဲ့စိတ်နဲ့ချီတာသူကချီကျင်တဲ့စိတ်ကနေဥဆောင်လာတာချီတဲ့မြင်နေချီတာကြတော့လုံလဝိရိယဆိုင်လာတယ်အဲ့တော့မချီတတ်ရင်တဏှာဆိုသူဘယ်လိုလုပ်ပြီးတော့ချီတတ်အောင်ကြည့်မလဲဆိုရင်တကယ်ဘာဝနာနဲ့ကြည့်ရင်မြင်တော့မြင်မှာမဟုတ်ဘူးဘာရောက်မမြင်ဘူးလို့ပြောတော့ဆိုဥပမာတစ်ခုပြောပြတရားအထုတ်လို့အရှင်ရနေတဲ့ဘုန်းကြီးတပါးစေတီယပပ္ပတာလို့ခေါ်တဲ့ရှင်မိန်နာတို့ကြွဆုံးကပထမဆုံးနေခဲ့တဲ့နေရာကနေပြီးအနုရဒပူရဘက်ကိုဆွန့်ခံလာတာသွေးလေးပိုက်ပြီးတော့အဲ့ဒီအနုရဒမြို့ထဲကိုဆွန့်ခံလာတာလမ်းမှာမြို့သမီးတယောက်နဲ့တွေ့တယ်မြို့သမီးတယောက်နဲ့တွေ့တော့လမ်းမှာဘသူမှမရှိတော့အမျိုးသမီးကအဖော်လုံးတဲ့အနေနဲ့အဲ့ဒီယဟန်ကိုပြုံးပြလိုက်တာဒါတော့မိဖြစ်ဆွေဖြစ်လက်ဖြစ်မှာပါတီဟိုရီကပြန်သောအဖြစ်မျက်နှာချင်းဆိုရင်ခဏတည်းအောင်ပြုံးပြတတ်တယ်ချက်ဖူးတဲ့လူတီကောင်းတိလိမ့်မယ်နော်အိန္ဒိယလူတွေကတော့တွေ့ရင်စိုက်ကြည့်တယ်ပိုက်ဆံမြင်ရင်ပို့စိုက်ကြည့်တယ်မတူကြဘူးတီဟိုကလူတွေကတော့အဲ့လိုမဟုတ်ဘူးမျက်လုံးချင်းဆုံပြီးလို့ရှင်သူကပြုံးပြလိုက်အဲ့ဒီဟွာလူတွေရဲ့စိတ်နေသဘောတာတုန်တူမတူဟိုနောက်နိုင်ငံတွေသွားတော့အမေရိကတို့ဥရောပတို့ကိုလန်းကိုသွားကြတာပဲမျက်နှာချင်းဆုံပြီးတော့သူကလည်းကြည့်ကိုကလည်းကြည့်ဆုံနိုင်လို့ရှင်မလုပ်တော့ဆိုဟိုက်လို့လုပ်သွားတာအဲ့သူဟိုက်တော့လည်းကိုကပြန်ဟိုက်ရတာပေါ့နှုတ်ဆက်သွားတာပေါ့နော်သစိမ့်ပြီမယ်လို့မျက်နှာချင်းဆုံပြီးလိုက်ရင် height ဆိုပြီးတော့လှုပ်လိုက်တော့ကိုယ်ကလည်းပြန် height ပေးရတယ်အဲ့ဒါမျိုးဒါသူတို့ရဲ့ရှင်ကျင်းမှုတွေအမျိုးဆုံးရှိတယ်ပေါ့နော်မျိုးဆုံးရှိတယ်အဲ့တော့တီဟိုရီကတော့ဘုန်းကြီးတို့6နှစ်လောက်နေခဲ့တော့တီဟိုရီကသိသိမသိသိမျက်နှာချင်းဆုံရင်ပြုံးပြတယ်အဲ့ဒီခုနကအနုရဒကနေပြီးအနုရဒပူရကိုဆွမ်းကန်သွားတဲ့ကိုရောလည်းအဲ့လိုသွားတော့လမ်းမှာမျက်နှာချင်းဆုံလိုက်လို့အမျိုးသမီးကပြုံးပြလိုက်တဲ့အချိန်မှာသွားမြင်တယ်။အသားကမဲတော့သွားပိုးဖြူတယ်လေ။အဲ့ဒီကိုရောကသွားဖြူတာမြင်ပြီးတော့သူကအယိုးစုကမ္မထာအထုတ်တဲ့ကိုရောဆိုသွားမြင်လိုက်တာနဲ့အကုန်လုံးကျန်တဲ့ကျန်တာတွေမမြင်တော့ဘဲနဲ့စကယ်တန်အယိုးစုကြီးပဲမြင်တော့တာပဲ။အလုံးအယိုးစုပဲမြင်တော့တာ။သူကပထမကလည်းအဲ့လောက်ကောင်းနေတာ။သွားကြည့်လိုက်တာနဲ့သွားမြင်လိုက်တာနဲ့
sen nwe bi lo akon lo khaw yu le yu che yu akon lo lu ba myin no ayu su ji be myin lai da ai ayu su ji myin lai da tu a tu kam tha na tu twa ra so ayu su ji myin lai bi lo she khi set twa da naw ka ai a myo thami ye ain na lout de tu ka lai la da lai la bi အယဟန်နဲ့တွေ့တဲ့အခါမေးတာအရှင်ဘုရားဒီလမ်းပေါ်မှာတက္ကမတယောက်သွားတာတွေ့လားတဲ့မေးတော့အေးကွာယောက်ျားလားမိန်းမလားတော့ငါမသိဘူးအယိုးစုကြီးတခုတော့ဒီနားသွားလိရဲ့သူပြောတာဒါတကယ်မသိလိုက်တာအဲ့တော့ကမ္မထာဆိုတာအဲ့လိုကောင်းမှာခုနကជីတတ်တော့ဘာဝနာမជីတတ်ရင်တဏှာဆိုတဲ့လူကဇာလန်းဆက်ွက်တိသူသိနေတယ်ဆိုရင်တော့သူဘယ်လိုများជីတတ်မလဲတော့မသိဘူးเนาะဘယ်လိုများချိတတ်မလဲအဲ့ဒါလို့အယောစုကြီးမြင်အောင်ကြည့်မယ်ဆိုရင်တော့လေဟိုကမ္မထံဖြစ်ပါလိမ့်မယ်နော်တော့များသောအားဖြင့်တရားဆိုတာအဲ့ဒါလို့ဆွဲဆွဲမြင်းမြင်းလှုပ်သွားတဲ့အခါမှာခေါင်းထဲမှာဆွဲသွားသည့်ထီအောင်ကျိုးစားအထောက်ရတာဖြစ်တယ်ပေါ့ဒါကြောင့်မျက်စိနဲ့ပတ်သက်ပြီးတော့မလော်လိနဲ့တဲ့မျက်စောပြအဲ့လော်လိတဲ့ဆိုပါတော့ရစိနဲ့ပသက်ပြီးဟိုကြည့်ဒီကြည့်ကြည့်ချင်တာနော်ဘာပဲဖြစ်ဖြစ်မနေနိုင်မထိုင်နိုင်ကြည့်ချင်တာနောက်တစ်ခါဟိုပွဲလန်းသဘင်တွေကြည့်ချင်တာရုပ်ရှင်တွေပြဿနာတွေကြည့်ချင်တာအဲမျက်စိနဲ့ပသက်ပြီးတော့ပြောစရာရှာတာသို့မဟုတ်မျက်စိနဲ့ပသက်ပြီးမြင်ပြီးတဲ့အခါမှာတဏ္ဍာကဒေါသစွာတွေတိုးပေါ်အောင်လုပ်တာအဲ့ဒါဟာစက္ခုလောလာလို့ခေါ်တယ်ရစီနဲ့ပတ်သက်ပြီးလော်လိတယ်ဒါအိန္ဒြိယသံဝရသီလအဆင့်ပဲရှိတယ်သီလအဆင့်ပဲရှိတယ်အဲ့တော့ဒီချင်းစင်နဲ့ပတ်သက်ပြီးမြတ်စွာဘုရားကဒီမှာမကြည့်ရဘူးလို့ပြောတာမဟုတ်ဘူးမလော်လိရဘူးလို့ပဲပြောတယ်နော်အဲ့ဒီစကားလက်သေချာမှတ်တယ်မျက်စိကဟိုကြည့်ကျင်တဲ့စိတ်နဲ့ဟိုမကြည့်နဲ့လို့ပြောတာအဲ့တော့အဲ့ဒီမချိနဲ့အင်းတွေကိုထိမ့်တယ်ဆိုတာနဲ့ပတ်သက်လာတဲ့အခါကျတော့တခြားအယူဆမျိုးတွေလည်းရှိသေးတယ်အင်းတွေရဘာဝနာတုတ်တံမှာအင်းတွေထိမ့်ကြောင်းမုံနဲ့ပတ်သက်ပြီးသူတို့ကဘယ်လိုယူဆတာဆိုသူတို့ဆုံးမတာအေးစက်ခုံတွေကိုစောင့်စည်းတယ်သောတိန်တွေကိုဆောင်စည်းတယ်အမြင်နဲ့အကြာကိုထိမ့်သိမ့်နေဆိုတာပါတော့မကြည့်ဝဲနေရမယ်နားမထောင်မဲ့နေရမယ်လို့ဆုံးမတယ်အဲ့တော့ဒီပုံနာတယောက်နဲ့မြတ်စွာဘုရားဒီအကြောင်းကိုပြောတယ်ပုံနာကသူတို့ဆရာကြီးကတင်တယ်တဲ့မင်းမကြည့်နဲ့မကြားနဲ့ကြည့်နဲ့နားမထောင်နဲ့အဲ့ဒါဆိုရင်မင်းအိန္ဒြေလုံလောက်တယ်မချိနဲ့မြတ်စွာဘုရားမချိနဲ့လို့ဟောတာမရှိဘူးเนาะမလော်လီနဲ့ဟောထားတာမတူဘူးစကားချင်းအဲ့တော့မလော်လီနဲ့လို့ပြောတာခုနမလိုက်စားနဲ့ပြောတာဟိုလူကတော့မချိနဲ့နားမထောင်နဲ့အဲ့ဒါဆိုရင်စက္ခုံတရေတောတိန်တရေလုံလောက်တယ်ဆိုတော့မြတ်စွာဘုရားအဲ့ဒါဆိုလို့ရှိရင်နဲ့မျက်စိကန်းနေတဲ့လူကဓိသီလပြည့်စုံနေမှာပေါ့တဲ့။နားကန်းနေတဲ့လူကလည်းဓိသီလပြည့်စုံမှာပဲတဲ့။မျက်စိကန်းနေလို့ तू ကကြည့်လို့မရတာ။နားကန်းနေလို့ရှိရင်လည်းနားထောင်လို့မရတာ။အဲ့တော့မျက်စိကန်းနေတဲ့လူတွေနားကန်းနေတဲ့လူတွေဟာဓိသီလအော်တိုမက်တစ်ဓိကိုချင်းသီလနဲ့ပြည့်စုံတယ်ဖြစ်သွားမှာပေါ့တဲ့မင်းတို့ယူဆရ။ဒါကြောင့်ဝိမျက်စွာပြန်ကစိတ်ကိုထင်ခိုင်းတာ။နော်ခဏလေမျက်စိနဲ့မလော်လိရဆိုတာချိချင်တဲ့စိတ်ပဲထင်ခိုင်းတာချိပြီးတော့ဖြစ်ပေါ်လာတဲ့တဏှာရာဂတို့ဒေါသတို့ကိလေသာတွေပဲထင်ခိုင်းတာမျက်စောဗျာမျက်စိကိုထင်ခိုင်းတော့မဟုတ်မျက်စိကိုထင်ခိုင်းမဲ့ဆိုရင်ခဏလို့ပြောခံရမှာလေမျက်စိနဲ့ကွင်းအလင်းမရတဲ့လူကအဲ့ဒါဒီသီလနဲ့ပြည့်စုံတော့မှာပေါ့စက်ခုံတွေလုံးနေမှာပေါ့သူနာမကြတဲ့လူကလည်းသောတိန်တွေကျင့်စရာမလိုလုံးနေမှာပေါ့အဲ့လိုအတိပဲမရှိတဲ့ဟို
so mei ni phit twa nai ne da ja mya swa phya ja lo a de lu pyo da ma ho hu di ma chi sakkhu hi neva lo lat ta de myet si phin lo li de sai ma phit sin ne lo tu pyo da myet si ga chi pi lo chi chin na ro no chi pi lo twet da ra ro moun di ra ro da dai ma phit pho thain ya me lo tu lo so lo de naw de khu ga lo kama katha ya awara ye to tan kama katha so chwa re ga lu ri chao ta ya ya pyo re saka myo ri chwa re ga so ra myo re ga garo ga myo ni da da ma ba u lo ma au mai ne no ayat the ga lu de pyo re saka de saka so ra thai mi pyo lo shin asa tait shi da ma au ko dia ga ho lo sa lai di dia wa di lo sa lai ne saka so saung na ma shi u no no ကာမကထာဆိုတာဘာကိုပြောတာတုံးဆိုမြတ်စွာဘုရားဟောတယ်ထင်မယ်ကာမကထာဆိုတာရှက်ွက်တဲ့ကမျိုးရွာတဲ့ကကျွာကလူတွေပြောလိပြောထားရှိတဲ့ရောက်တတ်ရာရာစကားမျိုးတွေကာမကထာလို့ခေါ်တယ်အဲ့ဒီမှာဘယ်လိုစကားမျိုးတွေတုံးဆိုပြီးတော့မြတ်စွာဘုရားဟောတဲ့တရားတော်တွေမှာအဲ့ဒီကာမကထာကိုတိရိသနာကထာလို့ခေါ်တယ်အဲ့တော့တိရိသန္တလို့ဆိုလိုက်တဲ့ပြင်တိရိသန်နေပြောတဲ့စကားလို့ဒီလိုဆိုလိုတာမဟုတ်ဘူးနော်ထိစက်ကလုံးကတိရိသန္တကထာဆိုတိရိသန္တဆိုကလန့်နိဗ္ဗာန်ရဖို့အတွက်ကံလန့်ကြီးဖြစ်နေတဲ့စကားတွေလို့ဆိုလိုတယ်ဘာမှမပတ်သက်တဲ့စကားတွေနော်သူတော်ကောင်းတရားနဲ့မပတ်သက်တဲ့စကားတွေအဲ့ဒါဘာတွေလို့ဆိုတော့တောင်းတောင်းကြောင်းဟိုရှေးဟောင်းနှောင်းပြစ်စွာတွေပေါ့ဟိုရောက်တီးရောက်ကလာသားကြီးပြောတဲ့စကားတွေလည်းပါတယ်အကုန်ပေါ့နော်ရှောက်တက်ရရရှောက်ပြောတာစာထဲမှာတော့32မျိုးတိရိသနာကထာ32မျိုးနိဗ္ဗာန်ကျင့်စဉ်နဲ့ကံလန့်ဖြစ်နေတဲ့စကားတွေတဲ့ဘာတွေတုံးဆိုရာဇကထာတိုင်ပြည်ဥချုပ်တဲ့ဘုရင်ကြောင်းဘယ်ဘုရင်ကြီးရတော့ကွာကောင်းတယ်ဘယ်ဘုရင်ကြီးရတော့ဆိုးတယ်ဟိုအဲ့လိုရာဇဝင်းတမိုင်းကြီးခုที่ใดตายอะไรอันนี้เนี่ยပြောရင် तू อ่ะติริสานะกถาဖြစ်တယ်ยานี่จะတော့ไม่ပြောออกလို့သတ်မှတ်တာเออပြောနိုင်เนี่ยนี้แหละရှိတယ်ဥမမဲเอปกันကိုปกันခက်มาอนอทาဆိုရပြင်ကြီးပေါ်လာခဲ့ဘူးတယ်အဲ့ပြင်ကြီးကဘုန်းတော်ကိုအမတမ်းချီးတယ်เนาะဘုရားတရားတော်တွေပြန်ပွားအောင်ရှင်ရဟန်းနဲ့တိုင်ပင်ပြီးတော့ပိဋကတော်တွေကိုသက်ဆောင်ပြီးတော့တိုင်းသူပြည်သားတွေကိုမြတ်စွာဘုရားတရားသင်ကြားခွင့်နာကြားခွင့်ရအောင်ပြုလုပ်ခဲ့တယ်။ဖျားရီတဲခဲ့တယ်။ဒီလိုပြောပြီးတဲ့အခါအဲ့ဒီလိုဘုရင်ကြီးတောင်းမှပဲအခုမရှိတော့ဘူး။နောက်ဆုံးမှအလုံးဟာအိဋ္ဌဆပဲဆိုအလေးနဲ့အဆုံးသတ်ရင်တော့ပြောကောင်းနေတယ်။အဲ့လိုဆိုလို့တဲ့နော်ตายอะไรอันนี้เนี่ยไม่ပြောอ่ะวุรู้ပြောတယ်အဲ့လိုစကားမျိုးတောင်းအဆုံးသက်ကလေးတော့ကောင်းရမယ်လို့ပြောတာเนาะဟိုကောင်းမကောင်းเนี่ยပတ်သက်ပြီးသာသနာတော်ဆောင်းလျှောက်တယ်မဆောင်းလျှောက်ဘူးဆိုတာအဲ့ဒါမျိုးเนี่ยပြောရင်လည်းပြောလို့ရတယ်နောက်ဆုံးမှာဒီလိုဆောင်ရွက်ခဲ့တဲ့ဘုရင်ကြီးတောင်းအနေဆသဘောရအခုချိန်မရှိတော့ဘူးတာဝန်ရဖြစ်ဖွယ်ရအနေနဲ့တော့ပြောလို့ရတယ်ဆောရကထာဆိုတဲ့ဟာဘယ်ဘယ်သဘုံခေါင်းဆောင်ကဘလောက်တကူကြီးတာဘလောက်ဆွမ်းသက်တိထက်တာตายရတဲ့အနေနဲ့မပြောရဘူးသူပြောတယ်အဲ့တော့ဘေးရွာကตายရလှပါတယ်ဘေးမျိုးကตายရလှပါတယ်ဘေးမျိုးကစမတ်စီတီဆိုပြီးတော့အဲ့ဒါတွေလည်းချောင်းပြောရဘူးသူပြောတယ်နော်အဲ့ဒီလိုကာမကထာယအဝရေယိသောတံအဲ့ဒီစကားတွေကိုပြောလာလို့ရှိရင်မကြားရအောင်ပိတ်ထားပါလို့ပြောတယ်။ဆောင်စည်းပါလို့ပြောတယ်။အဲ့ဒီလိုစကားတွေမှာစကားဝိုင်းထဲမှာထိုင်ပြီးတော့ပြောပြီးအချိန်မပြုံးနဲ့။ဒါလည်းကျင်းရမှာ။ဒါလည်းဘာဖြစ်လို့ဆိုနားထောင်ခြင်း။အသချင်းဖွင့်နဲ့နားထောင်ခြင်း။တားရတဲ့အတန်ဖွင့်နဲ့နားထောင်ခြင်း။အဲ့ဒါလည်းမလုံနဲ့လို့ပြောတယ်။
No, Buddhas and Yara Daddy go jaiji belly. The chin not on me. The way young girl in not on me. To see young girl in not on me. Gangin Romeo to see young girl in the not on you. Biro illumia, yacha, chowlo. To see young girl in she do lara, lujin buka to other of you. Now Joe Malone, ya, to see young girl. Now Joe Malone, good noga, yawny the routine. Edelu. สกามิวรีပြောခြင်းအဖြစ်ကျောက်တယ်ဆိုတာလဲဒေါသဖြစ်တာပဲလေလောဘဖြစ်မယ်ဒေါသဖြစ်မယ်ဒါမှမဟုတ်အဲ့ဒါ၄နာမထောင်မှန်နေတို့ဒါနိဗ္ဗာန်ရောက်ဖို့တရားဓမ္မကျင့်ကြံကြိုးကိုအထောက်နေတဲ့ပုဂ္ဂိုလ်၄လိုက်နာဖို့ရရသော်ပြဟောတာပါကာမကထာယအဝရီအဝရီသောတံအယဇကမကြာရအောင်နာဟုတ်ပိတ်ထားပါ น้ำถอมมาเนี่ยเดี๋ยวเผอยะสการีน้ำถอมมาเนี่ยนอกตะคู่ก็ระเตสะนะนุขิเสยะชาตาโยมไม่แม่ม้อบาเนี่ยเดี๋ยวอาสากองใจติอาสากองใต้ใจอ่าไอ้เฉ็ดทําเห็นเนี่ยไม่ซาจินเนาะสายตัวซาสายดอมมาโหสายงากองติสายงากองบะมาเฉ็ดก็อยู่ได้ขาจะ ไทยซาตอดใส่ตัวไทยอยู่ได้ขาจะโยเรียสโคเรียซาตอดใส่ปีเยนซาตอดใส่บ่กุคิสโซโลชิอမျိုးสงบ่เนาะเอริโลอสาจ่ายพี่รออสาจ่ายพี่ก้าวหน้าโหไล่ซาไล่พี่รอแม่ๆหมอหมอไม่หลบบ่เนะเดี๋ยวบอกอะไรจะรอเนี่ยสอบอย่าง မတ္တိညုပါဏဘောဇနီဆိုတဲ့တတိပေးစရဏတရားတစ်ဆယ့်ငါးပါးဒိဗ္ဗယောကြောင့်တရားတွေမှာဒါနဲ့ပတ်သက်ပြီးဟောတာလည်းရှိတယ်။ဒါကြောင့်မို့စားတဲ့လူတိုင်းဟာစဉ်းစားတဲ့နဲ့အချက်ရှိတယ်။ဘာစဉ်းစားရမလဲဆိုရင်ထမင်းစားတော့မယ်ဆိုစဉ်းစားလိုက်။ငါးပါးလုံးစားတာတော့မို့မိကုန်ထုတ်ရင်တော့လူတွေကရသွားပြီးကလေးတွေမေးရင်ဘာလို့စားတာတော့စားလို့လို့ပြောမှာပဲ။ ဟုတ်တယ်အစာပြည့်အောင်စားတာမနောမှန်တယ်စားလို့စားတာစားတယ်ဆိုတာယောဂတမျိုးပဲလေစားလို့စားတယ်ဆိုမစိုးအဲ့တော့ယောဂတီးအစာစားတယ်ဆိုတာအသက်ရှိဖို့ခန္ဓာကိုယ်တည်တတ်မှုစားတာဖြစ်တယ်မူရပြောပြောဘူးစားတာမျိုးမဖြစ်ရဘူးတက်ရှိဖို့စားတာမျိုးဖြစ်ရ နောက်တစ်ခုကကြိုက်လို့စားတာမျိုးမဖြစ်ရဘူးအင်အားရှိအောင်ခန္ဓာကိုယ်နဲ့အသက်ရှိအောင်သက်တည်တတ်အောင်စားမစားရင်သက်မတည်တတ်နိုင်ဘူးဒါကြောင့်ဝသက်တည်တတ်အောင်စားရမယ်နောက်အလုံးလုံးနဲ့အောင်စားတယ်သူတို့ဆိုလိုတာပေါ့နော်အဲ့တော့အဲ့ဒီလောက်ကိုတော့ဟိုတွေးထားရမယ်လို့ဆိုလိုတယ်ကြိုက်လို့စားတာဆိုလို့ရှိရင်တော့လူတွေဟာ ဒီစားတဲ့လို့စားတာမဟုတ်ဘဲနဲ့ကြိုက်လို့စားတာဆိုတဲ့အဆင့်ရောက်သွားတဲ့အခါကျတော့ရှိရကြက်ကမမှန်တော့ဘူးပေါ့နော်ရှိရကြက်ကမမှန်ဘူးကြိုက်လို့စားတာမဖြစ်ရဘူးစားတဲ့လို့စားတယ်အင်အားရှိအောင်တက်ရှိအောင်စားရတယ်လို့ဆိုတဲ့စားအဲ့ကြရင်ကိုကြိုက်တာဖြစ်စေမကြိုက်တာဖြစ်စေကိုနဲ့တဲ့တဲ့အစာပဲစားတယ်တဲ့ရင်လည်းပဲတဲ့တဲ့ဆိုပြီးတော့အများကြီးမစားရဘူးတိုင်းတာတစ်ခုနဲ့စားရမယ် ထရုဆိုတာကရှေ့ပိုင်းလေးကျင်းရမယ်ခံဒီတဲ့ပို့ပြီးတော့လေးကျင်းတဲ့အခါကျတော့မြတ်စွာဘုရားဘယ်လောက်ထိအောင်ဟောထားတော့ဆိုပုဒ္ဒမန္တုပမတ္တုဆိုတာရှိတယ်ပုဒ္ဒမန္တာဆိုတာသားရဲ့အသားကိုချစ်လက်စွာသောသားကလေးရဲ့အသားကိုစားပြီးတော့ခီးသွားတဲ့ပြိပါနှစ်ပါအမေနဲ့ဖေ ဆလန်လေးတစ်ဖွဲ့ဘယ်လိုပြောထားတော့ဆိုကန္တာရခီးကြီးကိုသာမိသားဖသုံးအောင်သွားကြတယ်ကလေးကခြေရတဲ့အရွယ်လေးအဲ့ဒီခြေရတဲ့အရွယ်လေးကလေးလေးကိုခြေပြီးတော့ကန္တာရခီးကြီးကိုဖြတ်သွားကြတာလမ်းတွဲရောက်တော့ရိခါကုံသွားတယ်ဟိုဘက်မှာခီးဆက်အောင်မှဝေးကြံတယ်ခြေခါပြတ်သွား
现在来变多了，没啥的也得免了的看。这个里我们去哪弄？哎嘛，陪老的都要表的，都这个里他个家族，但是那个里是亚麻呗，他个家族是，啊，陪老的都要做我们住，我住了个里了没待一道，你陪谁多，你陪谁多，你受不了。格里古后边出来，这边出来呢？假如格里亚嘞啥样？我一边着地哟，地嘞看见了，哎，你格里里打鼓，对吧？七九敲烂他，这出来敲烂他比多，格里亚打里有啥比多？真的可以有十家的，哎，都得买了好茶喏，格里亚打鼓啥？杀人杀人灭一起呀，灭一家。没杀路线呢，杀路线可以没杀呢，俺们知道。罗格里达里乌萨，谁可以杀？杀人杀人灭一呢，灭困呢。罗杜鲁迪格里达杀了哈，表露杀了啦，摘露杀了啦，你说不呀？毛乌可以断内用对杀了。哎，你路的宝塔比罗。过年时啥的，啥哈啦的不嘛？哎，这路都好差，比啥也没路，人说不下好了。大家，啥子真哪个？拍下来，你这你别路的没得，喏。那么说，啥子真哪拍我也看得哩。摘路啥的，说没拍下我。七月节这苦最啥的不？谁可以说那样啥的路？哎，那不长，蛮多爸妈都长嘛，哎，这都好查查些的。哎，罗伊哈尼乌嘞，那龙都开呢，俺好查嘞，不长蛮多爸妈都过去。啥人啥人的地呀？格里达啥比罗？提克伊古，谁啥比罗多加啦？哎，那路呗，谁克伊啥内幕的啥人路？那龙都嘛，摘路啥人嘛，十八岁呢？你说哪里？哎，我面说培养个，都培养没培养弄完嘞。他这个教软奶嘛多，不教软奶，培养培养不长开的嘞。没那不话个，那那嘛说，第，到这了那没你也难着啊，难着都难着哪里没表呢？难着嘛，木炭嘞不鼓励倒嘛呗。在雷山那大海我追的，苦个谁呢？陈宝宝呢？在雷山那吃茶比了，的大海阿海呢？湖南的道路追的说，高沙的你也不呢？高沙的路怎么样？然后在这上面呢，多出来的干嘛？那里供送呀的哩，送比了多出比。不是嘛？说啥子就没有要得看嘛？算看的。格里格拉比嘛伊呀，刚来的丁安呢？丁安我有米的白干，的白白皮肉，啥子就没有得算看多的。没有得说啊，算老的不过的，他体力一嘛没得功能。谁的那谁的就老来他，没有什么。哎，你算我修多少米了？把那瓦涨起嘛，三百六台机的卡，谁他妈不六年有那十拿起？后人家年年老来的，人家年年来了，高腰瘦腰腰腿，上下来上高毛布，难道嘛啥的路等等变变来不好不？有种腰你的上，哎，他真没比着啥。你看谁呢？钱没比着傻逼，赔下赔下，底下捡下来嘞。都个都收嘛嘞，他们啥那人底下也嘛没付，所以说那咱得拿我求你呀。啊，求你呢是吧？啊，对呢，个个收嘛呀。那个路里啊，对面有收嘛的，路里个个收嘛不开的。喏，对面个表啊，路外头嘞，个个收嘛，不叫着开的。
အဲကြောင့်ဖះလောင်းဟာအဲ့ဒီပန်ဝတ်တောင်ချီမှာပထမဆုံးစားရတဲ့အရက်ကလောင်းနဲ့ဆုံးကိုချီပြီးဖြူနီကြောင်ကြားတွေကြည့်ပြီးတော့ပြုတ်အမတက်တာမန်ဆိုလို့ရှိရင်စားတော့မစားနိုင်မှာမဟုတ်ဘူးတိုးတော့သူ့ကိုယ်သူဆုံးမပြီးတော့အဲ့ဒါစားပြီးခီးဆက်နိုင်ခဲ့တယ်ပေါ့ကြော်လွားနိုင်ခဲ့တယ်အဲ့ဒီခက်ခဲတွေကိုကြော်လွားနိုင်ခဲ့တယ်။ အဲ့လိုကြော်လွားရမယ်လို့ဆိုလိုတယ်။နော်အစာတော့နဲ့ပတ်သက်ပြီးတော့အဲ့လိုကြော်လွားနိုင်အောင်လုပ်ရမယ်။နောက်တစ်ခါဟောထားတဲ့တုတ်တန်လေးရှိတယ်။တရားအထုတ်တဲ့ကအစာတော့နဲ့ပတ်သက်ပြီးတော့လှဲဘိန်းနေဟာခီးသွားပါများလို့ရှိရင်ဝင်ရိုးနဲ့ပုတ်တော့တချွီချွီနဲ့မြည်တယ်လေ။အဲ့ဒီမဲ့အစာထိုးရတယ်။အဲ့ဒီ ကိုယ်ပိုက်ထဲမှာလည်းအစာမရှိလို့ရှိရင်တကွီကွီနဲ့မြည်တယ်အစာလေးထည့်ပေးရတယ်အဲ့ဒီလိုသဘောထားပြီးတော့ဒီလှဲဘိန်းအစာထိုးသလိုပဲဒီအစာဟာထည့်ရတယ်ဆိုတဲ့သဘောမျိုးအယုံပြုပြီးတော့စားပါဒါရတာတဏှာကိုပယ်တဲ့နိလန်းနေရတော့အများကြီးပဲအဲ့ဒီလိုမဟုတ်ဘဲနဲ့ကမ္မထာနဲ့စားမယ်ဆိုရင်ဘယ်လိုစားမလဲ ဆီဝင်းစပတိစရသေးစဥပ္ပစ္စတိစီဝဝိညာဏလျှာရရဲ့အယတာရဲ့ဒီနှစ်ခုပေါင်းစုံလိုက်တဲ့အခါမှာအယတာတိတဲ့စိတ်ဖြစ်လာတယ်။ဟောလျှာလည်းရှိတယ်အယတာလည်းရှိတယ်အဲ့ဒီနှစ်ခုပေါင်းလိုက်မှဇာတာတိစိတ်ဖြစ်တယ်လျှာနဲ့အယတာကယုတ်တရားဇာတာတိစိတ်တဲ့စိတ်ကနန္တရားလို့ဒီလိုသဘာဝတွေကိုဆင်ញင်လိုက်လို့ရှင်လေခေါနာ တွေ့တာမယ်ဆိုတဲ့စိတ်ဟာရုပ်တဲ့တက်မလာတော့ပိတ်ဆို့ထားတယ်အဲ့ဒီနီနဲ့လဲဆာလို့ရတယ်တော့မြတ်စွာဘုရားကမ္မထာရင်တန်လာပြီဆိုရင်မူတီမူတ္တမတ္တထေထေထေတ္တမတ္တကမ္မထာရဲ့ကမ္မထာလို့ပဲသူကမူတီမူတ္တမတ္တသူ့ချိန်နဲ့သူပြီးရတယ်မူတီမူတ္တမတ္တဆိုတာအစာစားတဲ့အချိန်မှာကြည့်လိုက် မူတာဆိုတာရှောက်ရှိခြင်းထိတွေ့ခြင်းလို့အဓိပ္ပာယ်ရတယ်အစာစားလိုက်ပြီဆိုလို့ရှိရင်ဘာတွေထိတွေ့တော့ဆိုနံပါတ်1ကအနံ့ရတယ်နံပါတ်2ကအပူအေးအပြော့မှတည်တယ်နံပါတ်3ကမှအရသာကိုယ်ကိုစမ်းကြည့်မနေ့ကကော်ဖီလေးတောက်စမ်းကြည့်နော်ဘယ်နှခုလာလဲဆိုစမ်းကြည့် ပထမဆုံးကော်ဖီလေးဖြော်ပြီးကော်ဖီတောက်တော့မယ်လို့လက်ကမပြီးတော့ပစံနာရောက်လာတာနဲ့တပြိုင်နဲ့ကော်ဖီနံလေးကမှုေးလိုက်တာဆိုရင်လာမယ်မမှုေးဘူးဆိုလည်းမမှုေးဘူးပေါ့နော်မှုေးလိုက်တာပြီးတဲ့အခါကျတော့ဖစက်တေးပြီးတော့တောက်ချလိုက်တော့ကော်ဖီကြီးကအေးနေတယ်ကော်ဖီကြီးကပူတယ်အေးတယ်ပူတယ်လို့ဆိုတာသိတာဖွတ်တတ်ပါယုံဖြစ်သွား နော်ကာယဝိညာဉ်စိတ်ဖြစ်တယ်ခုနကအနံ့ရတာကာယဝိညာဉ်စိတ်တစ်ခုဖြစ်တယ်ပူရာအေးတာတိတာကြတော့ကာယဝိညာဉ်ဖွတ်တတ်ပါယုံဖြစ်သွားတယ်ပြီးတော့မှရှားပေါ်ရောက်သွားတဲ့အခါကျတော့ကော်ဖီကခါတယ်ဆိုတာတိလာတယ်သို့မဟုတ်ချိုးတယ်ဆိုတာတိလာတယ်အက်စ်ပရက်ဆိုလို့နော်ဆိုရင်ဒါကခါရပေါ့နာရလို့ အဲ့ဒီလိုကော်ဖီမျိုးတွေဆိုတာကပူချီနိုတို့ခါတွေပဲလေဒါခါအဲ့ကြတော့မှရသယုံကနောက်ဆုံးမှလာတာအဲ့ဒါကိုဒီသုံးခုပေါင်းလိုက်တာအနံ့ရဲ့အထီးတွေ့ရဲ့အရသာရဲ့ဒီသုံးခုကိုပေါင်းပြီးမူတီမူတ္တမတ္တံလို့မြတ်စွာဘုရားဟောတာကမ္မထာထုတ်တဲ့လူတွေကအဲ့ဒီအဆင့်နေမဲ့ရှားရမယ် ကောင်းလိုက်တာဆိုရင်အဆင့်မရောက်စေနဲ့ဒါကြီးကမကောင်းမှုဆိုတဲ့အဆင့်လည်းမရောက်စေနဲ့ကောင်းလိုက်တာဒီကော်ဖီပဲဆိုင်ကတော့ဒါပဲကုမ္ပဏီတုံးပဲတစ်စိတ်တုံးလို့ဆိုရင်အဲ့ဒါသူကရှေ့မှာကျက်ပြန့်လာတယ်နော်မကောင်းမှုဆိုရင်လည်းညံ့လိုက်တာဆိုတော့ဒေါသဖြစ်တယ်ကောင်းတယ်ဆိုရင်လည်းလောဘဖြစ်တယ်အဲ့ဒီလိုမဖြစ်အောင်မူတည်မူတ္တမတ္တဖြစ်တဲ့အတိုင်းအတာလေးတစ်ခုတည်းပဲသိယုံမ
လောဘလည်းမဖြစ်စေနဲ့ဒေါသလည်းမဖြစ်စေနဲ့တို့အဲ့လိုပြောတာနော်လောဘတွေမပါစေနဲ့ဒေါသတွေမပါစေနဲ့စိတ်ကိုထိရမယ်အဲ့တော့အဲ့ဒါကိုမြတ်စွာဘုရားသွန်သင်တာရတိစနာနုခိစေရတယ်အစာတောင်းနဲ့ပတ်သက်ပြီးတော့ရတရတာယုံမောမှာမမေမောပါနဲ့မေမောတာတော့ကြောက်စရာတော့ကောင်းတယ်ရတရုံမေမောတာတော့ကြောက်စရာကောင်း တချို့ကြတော့ထမင်းစားရင်ဘာမပါရင်မစားနိုင်ဘူးဆိုတဲ့လူရှိတယ်နော်ငယ်ဦးတီးကြိုက်တဲ့လူကငယ်ဦးတီးမပါရင်မစားနိုင်တဲ့လူရှိတယ်ငါပြီးတော့ကြိုက်တဲ့လူကငါပြီးမပါမစားနိုင်ဘူးဆိုတာရှိတယ်အကိုကြိုက်တာတခုဆွဲဆွဲလန်းလန်းထားပြီဆိုလို့ရှိရင်ပြဿနာတက်တယ်တကယ်ကိုပြဿနာတက်တယ်ဒါကြောင့်မို့လို့ရာသတဏ္ဍာနဲ့ပတ်သက်ပြီးတော့ကိုယ့်ကို ချိုးနိုင်မှုလွမ်းတယ်မချိုးနိုင်မှုမထိန်ချုပ်ဘူးဆိုလို့ရှိရင်ဒီရာသတဏ္ဍာကြောင့်လူတွေကယောဂရတာတို့ဒုက္ခရောက်တာတွေတို့အများကြီးပဲတဏ္ဍာထဲမှာဆိုးတာရာသတဏ္ဍာလည်းဆိုးတယ်နော်ဆိုးတဲ့ထဲမှာပါတယ်သူကအစားအစာနဲ့ပတ်သက်ပြီးလူတွေကဒီမထိန်သိမ့်နိုင်ကြဘူးပေါ့နော် မထိန်သိမ့်နိုင်ဘူးရာသတဏ္ဍာနဲ့ပတ်သက်ပြီးတော့အဲ့ဒါလို့ဖြစ်တတ်လို့မြတ်စွာဘုရားအဲ့ဒီရာသတဏ္ဍာကိုပယ်နိုင်ဖို့အတွက်ဆင်ញင်သုံးသပ်ပြီးစားပါတတိနဲ့စားပါဘုဒ္ဓေမူတ္တမတ္တံဆိုရဲဝိပဿနာချင့်စဉ်တစ်ခုလည်းပေးထားလွယ်တော့မလွယ်တဲ့ကိစ္စပဲအဖက်ဖက်အစုံကနေပြီးအကုသိုလ်တွေကိုစုပ်ပိတ်တာတံဝရလို့ခေါ်တယ် အခုသူတွေကိုဆုတ်ပိတ်ဖို့ဆိုတာတော့ခက်တယ်။တရားဆုတ်ပိတ်လိုက်ရင်ဟိုကဝင်လာ။မနိုင်ဘူး။ဆုတ်ပိတ်လို့ကိုမနိုင်ဘူး။ပေါ့ရှိသမျှအကုန်ဆုတ်ပိတ်နိုင်မှဒီကိလေသာကငြိမ့်သွားမှာဖြစ်တယ်။နှုတ်ဆိုမငြိမ့်နိုင်ဘူးတဲ့။ဒါကြောင့်ဟိုဒါကိုလေဒီတန်တေကေရတခိတ္တရလောကမှာအစာနဲ့မမောပြီးတော့နေတဲ့ပုဂ္ဂိုလ်တွေရှိတယ်။ အစာမမောလုံးအကြည့်လို့ဒုက္ခရောက်သွားတဲ့လူတယောက်အကြောင်းဒါတော့ထက်ရတာဒီမှာရေးတဲ့ဆက်လမ်းမှာနွားသတ်တမအမဲသားမပိုင်ထွင်းစားနိုင်ဘူးသူကနွားသတ်တဲ့သူများလည်းရောင်းတယ်သူလည်းကောင်းကောင်းချက်စားတယ်အဲ့တူကမဲသားမပါထွင်းစားနိုင်တရက်ကြတော့သူရေချိုးသွားနေတော့အိမ်မအမဲသားဟင်း သူ့မျိုးသမီးကချက်ထားတယ်ချက်ထားတော့လူဆိုတာလူနိုင်ရှိတယ်လေတကယ်ချင်းပေါင်းသင့်နေတဲ့နိုင်တဲ့ကောင်လည်းရှိတယ်အဲ့တော့သူ့ရဲ့တကယ်ချင်းလူနိုင်ကအမဲသားလေးရှိရင်ပေးစမ်းမှလို့ဆိုတော့အိမ်မအဲ့တဲ့ရောင်းနေလို့ကြွေးချင်လို့ပေးစမ်းမှလို့ဆိုတော့အဲ့မျိုးသမီးကမရှိဘူးကုန်သွားပြီကွာသူစားဖို့အတွက်ချက်ထားတာလေးပဲရှိတော့တယ်ဟာအဲ့ဒါလေးပေးစမ်းမှဆိုအတင်းလူယူသွားတယ်လူနိုင်ဆိုတာရှိ
ပဲမဲသားချက်တာတဲ့ထမင်းဝူကြီးမသွားဟင်ဝူကြီးမသွားဟိုလူကရေမိုးချိုးပြန်လာပြီထမင်းစားမလို့လို့တော့ဖဲမလဲမဲသားဆိုအရှင်တငယ်ချင်းလာပြီအိုးလိုက်မသွားတယ်တငယ်ချင်းဆိုတာတော့တယောက်နဲ့တယောက်စိတ်မဆိုးကြဘူးလေအဲ့ဒီကဘာလို့တော့ဆိုနောက်နေ့မှတတ်မလို့ချီထားတဲ့နွား ไอ้นัวโหตั้วพี่แล้วปะสักกูซวยปะสักกูอติ้นทุบพี่แล้วชาโกผัดพี่แล้วทมิ่ชะไข่แม้ตาชะไข่แกอแม้ตามาป่าเยไม่ซ้าနိုင်หมูเด้ถ้าจังโหนัวตะกองลงจ้ะတော့ไม่ตัดเตื้อนัวเยด้วยสุบพี่แล้วนัวเยปะสักกูอติ้นเพี้ยพี่แล้วชาผัดพี่ไอ้เราโหนัวชาเฉ็ดเนี่ยตัวทมิ่สาไม่รู้เด้กูเคยเลยจิบล่ะ ဝန်းနေရွတ်တို့ဘာလို့အကုန်လုံးဝက်ခွာတွေရောအကုန်လုံးတကူမှပြစ်တာမရှိဘူးเนาะအကုန်စားကြဘလူတွေစားကြလဲတော့မသိဘူးဘုန်းကြီးတို့ငယ်ငယ်တုန်းကတော့အိမ်မှာကြက်သားဟင်းချက်တယ်ဆိုတာချက်ခေါင်းကိုလည်းလွှမ်းပြလိုက်တာအောက်ကခွေးတွေကစားကြတယ်ချက်ချီတော့လည်းဖြတ်ပြီးတော့ပြစ်လိုက်တယ်ချက်မြင့်ကြက်သေးတွေလည်းထုတ်ပြီးပြင်မဲ့ပြစ်လိုက်တာ ငယ်တော့မစားဘူးမစားဘူးစားမှလည်းမသိဘူး
အဲ့တော့ကြက်ခေါင်းတွေကြက်ခြေတောင်တွေအကုန်ဖြတ်ပြီးအောက်ပြလိုက်တယ်အဲ့ဒါလေးပဲချက်တယ်အဲ့နောက်ကျတော့ဘယ်ဟုတ်လဲခြေတော်ကြီးတွေရောခေါင်းတွေရောအကုန်ချက်လာတဲ့အခါခြေတော်မှအဲ့ဒါစတွေ့တော့ဩခြေတော်ကြီးဆိုရောနေမစားရဘူးကိုစီစားလေးစားရမရှိနောက်တီးဟိုမှလည်းပဲအဲ့ဒါလိုပဲကျန်သားရောင်းနေဆိုင်ကခြေတော်မပါဘူးကြက်မြစ်ကြက်သေးမပါဘူး ခေါင်းမပါဘူးအကုန်လုံးကင်ထားပြီးသားရှင်အုပ်သားတို့ဘာတို့အဲ့လိုလောက်ပဲအဲ့လိုပဲရောင်းတာချက်ကောင်းတွေပါလေဆိုအကုန်လုံးမိုက်ပုံနဲ့ထဲတာနောက်ကြတော့ဗမာပြေကပုံတိုင်းမိလို့အေယောရီကလူတွေလာပုတ်တာတို့ဘာတို့ပဲကထမအကြဘုန်းကြီးတို့ရှိတော့မှာပဲ ပုံတိုင်းမိပြီးတော့တီဟိုကျွန်းလာတင်တဲ့လူတွေရှိတယ်။ကြားဖောင်တွေကပြက်ပြီးတော့မျောလာတဲ့လူတွေရှိတယ်။အဲ့တော့တီဟိုအစိုးရကနေပြီးတော့တန်ရုံအကြောင်းကြားတန်ရုံကနေပမာကျောင်းလာပို့ထားတော့ဒါကိုကိုယ်ကိုယ်တိုင်တွေ့ခဲ့တာပြောပြတာနော်။အဲ့ဒီလူတွေကတန်ရုံကပေးတဲ့ဟာလေးနဲ့ဝယ်စားကြ။ဝယ်စားတော့ခုနကချက်သားစီးသွားတဲ့အခါကျတော့ ချက်ကောင်းနေချက်ချီတော်တွေကဖြတ်ပြီးတော့မိုက်ပုံးနဲ့ထဲတာမြင်တော့ဖြတ်နေတဲ့အချိန်မှာသူတို့အဲ့ဒါတွေသူတို့ပြီးရောင်းပါဆိုပြီးတော့အဲ့ဒါနဲ့တီဟိုသားတွေကခေါင်းတို့ခြေထောက်တို့ရောင်းရမှန်သိသွားတယ်နောက်တော့သူတို့ရောင်းစားတော့တာအလကားမရတော့အချို့ရကလုံးဝမစားဘူးအဲ့ဒါဟိုနိုင်ငံသားတွေမှာဆိုလို့ကြက်မြစ်ကြက်သေးဆိုတာစားတာမဟုတ်ဘူးအဲ့တချို့ကြတော့ကြက်မြစ်စေချင် ใจเด็ดดูอ่ะบาลงจองจ้วยผู้สุบิรเวรอ่ะพี่รอตุซ่าล่ะตะคาတော့ซีย้อมเนี่ยปู่กว่าเวรไล่ล่ะหลุเมยพี่ขะเนี่ยเองก็จองนี่อายไม่ถ่าดล่ะต่อเมฆ่าอะไรรู้จาบุเลยเออมาซ่าเนี่ยอย่างส่วนน่ะตรุหางกูจาเออสาสาเนี่ยปะเสร็จพี่รอคนน่ะก็นวาซะตะมาหา နွားရဲ့ရှာကိုဖြတ်ပြီးတော့ထမင်းမွဲထိုင်ပြီးအဲ့ဒီနွားရှာချက်ထားတဲ့အမဲသားလေးပါဇက်ထဲမှာထည့်ပြီးဝါလိုက်တာနဲ့သူ့ရှာရပြတ်ကြသွားတယ်တခါတည်းအကျိုးပေးတာသူကလည်းတတ်လာတဲ့အကုသူတွေလည်းများရှက်စက်လုံးအောင်ကြည့်တော့အဲ့ဒီနွားရှာအမဲသားကသူ့ပါဇက်ထဲထည့်လိုက်တာနဲ့ပြတ်ကြသွားပြီးတော့အမလေးလူလေးနဲ့အဲ့ဒါရှာပြတ်ကိုသွားတာ သွေးရဲ့တန်ရဲ့နဲ့အဲ့ဒီအော်ဟစ်ပြီးသေးပြီးဝိစင်ရဲ့ကြာသွားတယ်။တော့အခုဆိုအကျိုးပေးပြီဆိုတော့တော်တော်ဆိုးတယ်။အဲ့ဒါပြောတာရတေးစနာနုခိစေရတယ်။အစားအစာနဲ့ပတ်သက်ပြီးတော့မမက်မောနေတယ်မမောလို့ရှိရင်အဲ့ဒါဒုက္ခရောက်လိမ့်မယ်။အဲ့တော့မြတ်စွာဘုရားကဒီကာထာမှာဆုံးမတာဘာတော့ဆိုရင်မင်း မျက်လုံးနဲ့ဟိုချီကျင်ဒီချီကျင်မလုံးနဲ့စိတ်ကိုထိနားနဲ့လည်းပဲဟိုကနားထောင်ခြင်းဒါနားထောင်ခြင်းမလုံးနဲ့နားကိုထိအစားအစာနဲ့ပတ်သက်ပြီးတော့လေဟိုကစားခြင်းနဲ့ဒါစားခြင်းနဲ့မလုံးနဲ့စားတာတနာကိုထိမှာအလုံးဟာအသိစိတ်နဲ့ထိရမယ်ငါစားရဟာဒီအသက်ရှိဖို့ကြမ်းမာဖို့လုံးလုံးနိုင်ဖို့ပဲစားတာဖြစ်တယ်ဆိုတဲ့ နှလုံးသွင်းတရားနဲ့ကိုယ်ကိုထိမှအဲ့လို့ဆိုပြီးတော့နတ်ဆာမမအီထာကိန်စီလောကတမိန်နောက်ဆုံးပိတ်မှာတော့ဗာပြောတော့လောကမှာရှိသမျှအာယုန်နဲ့ပတ်သက်ပြီးတော့မမောတွေ့တာမှုတွေမဖြစ်ပါစေနဲ့ဒါနောက်ဆုံးပိတ်လိုက်တဲ့အခါအဲ့ဒီမဲ့အရေးကြီးတာကမျက်စိနဲ့မလွန်လဲနဲ့နားနဲ့နားထောင်ခြင်းစိတ်တွေနဲ့မလုံးနဲ့မျက်စိတို့နားတို့ဆိုတာက လူတွေမှာအာယုန်နေနဲ့ပတ်သက်ပြီးအသုံးချတယ်နော်ပြီးတော့ရှာအဲ့ဒီသုံးခုကိုထိန်းခိုင်းပြီးတော့နောက်ဆုံးမှာနတ်စာမမအီထာကိစီလောကသမီးလောကရှိအာယုန်မှန်သမျှမမက်မောအောင်ကိုယ်ကိုထိန်းသိဆော့ဆော့ပါလို့ဒါဟာနိဗ္ဗာန်ရောက်ကြောင်းတရားပါပဲလို့မြတ်စွာဘုရားကအဲ့ဒါလို့ဟောတာဖြစ်တယ်နော်နောက်တစ်ခါ ဒုတိယကထာကျတော့မြတ်စွာဘုရားပါဟောတော်ဆိုဖတ်တေနယတဖုဒ္ဒတပရိတိဝံဘိက္ခုနဂရေယကုဟိစီလူဟာ
ที่ก้าวหน้าเราใจเดมาก้าวหน้าบ้าเราเสือเลยสิที่พันธุ์ในยุทธาพุทธะดาสว่าช่วงอะไรที่จะบินในเส้นลาเรื่อยสิมาข้างในนอกช่วงอะไรที่จะในเส้นลาเรื่อยขามาเรื่อยบ้าเราจ่าเลยภาษาก็ยี่จ้าลาจ่าเออเดี๋ยวเรามาจีนจะก็อัตโนมัติปุ๊กกูหาทาวราจามันนี่มาเราหมอบผู้ชอกาวิรณะเนี่ยจงด้วยลาเร่ชอกาวิรณะจะข้องไก่ทาเล็บใช่ไหมตัวไก่ทาเล็บใช่ไหมนี่มันก้องไทยมันตาลาเล็บใช่ไหมขยันแค่ไหนไอ้ตัวไก่ทารู้นาไก่ทารู้เออรู้ไก่เขยเร่ชอกาวิรณะรีพิลลาเร่ขามาเร่มันยี่จ้าเนี่ยเนาะมันยี่จ้าเนี่ยพี่อาตัวพี่เนาะหูแต่ตัวแต่ตาเราหมอบหูยี่จ้าเลยได้จะชัวร์เอ็มลี่ลูลี่เนี่ยพี่อาเดนี่วิสุยี่ได้จ้าราวันนี้ลูมาม่ายี่เลยสัวโอ้ดอยอะไรมาจ้าเราขนาดขนาดด้วยอะไรโอ้เองก็ลูมาม่ายี่นี่เลยสัวที่เองก็ลูมาม่ายี่นี่เลยพี่อาเดนี่เลยสัวชิโร่เนาะจะชัวร์โอ้เห็นนี่อะมันแต่ตาตัวเราไม่ดีหูอ๋อนี่ราวันนี่มึงก็เห็นอ๋อนี่จ้าคุยด้วยลูกออร์เรลูกเนวาร์เรตมาเอ็มยูริมาจาระแล้วนี่มันก็มุสุญีเลยเอร่าจะมองดูมีสับยาพัฒนาเยดาพุทธะตาปรีดีวงไปคุณนักเรียกุญสิเมมเบรอมมันยีเนร์ชอกันนิสเซลุชิมันยีเนร์ถ้ากูติขายไม่ได้สูเลยติขายเนี่ยเดี๋ยวมันทับบาร์เลยเสร็จแล้วติขายเรามาอุยโยกับเสร็จแล้วติขายไม่ด่าเลยที่หัวจมาที่มัทเธอจีได้ว่าสิมัทเธอจีอ่ะเจนจันเนธไทยมันทำไมก้าวหนึ่งแต่เมื่อตัวปุถุชนบอกว่าสิทีเดียวแต่ยังต่ออริทีหัวจงอ่ะพยัญชนะที่มัทเธอจีก่อนเดินก็จ้าบีรอมัทเธอจีมัทเธอจีก็ชิโคจันโอจ้าวลาละจ้าวลาละมัทเธอจีอ่ะไปนั่นลุยีนี่นะเอเมรีลุยีนี่พี่ยังก็เจ้าหน้าเยาว์ละเรื่องค่ะยี่สันจาระดาบตุร้องลูกอยู่หรอไอ้บัณฑิตจีไปนานนี่โดนยี่ละวะสาวแต่เขาเล็บยันตัวละชิมคุโร่เล็บยันตัวตัวก็ไปลูร้องสิทีลูอายุยาวถ้าดอกมาไปชอกาวิรณาอุติขันในเนสัยมชิวสุยเดียรูเดียมยายามามหูฟูสุบิโรนับยันเลวะไอ้รอนานาก็พิสูจน์ได้อุเซนนี่อ่ะพี่นี่เล็บยันตัวเราดีรอไอ้ไม่เทียบชาวเด็กเสียบยาเลยเสียบยาหนีดันจ้าลูกพี่นี่เสียบยากระอมลูกละร่างคุณเล็บยันตัวพี่เลยสรุปไม่เทียบว่าพี่รู้สึกอีบากว่างานหนีละเขาไปงาก็อะไรไม่ได้พี่อาผู้จีนนี่รู้เดียไม่จีนนะบ้าเลยแต่ยาสารลุลลีว่าเรื่องอาภูมิเนาะยี่ด่านยี่ด่านตัวก็ไม่ใช่เดียร์ทูนี่เด็ดสิเราเมื่อขณะเปลี่ยนทัวร์ไลฟ์งาเดียร์ไทยน้องแม่สุเมื่อเดียร์ยี่เรวิรนากูตัวเพคควาบีโรเดียร์เรามาจีจันจูกอารุดวิรนากูเพคควาเรสุระบารุสิตู้มีท่าไรวิโรคนเดียวกูอัดเท่าได้เราเวรนาวเพกว่าเลยแต่ขาลีจะเราเวรนาวเวชมาท่าได้สิเลยนักขุศิเลยเวรนาวเพกว่าวิโรตู้เดียตู้ตีนาวเสียงอะไรเนี่ยขามาเอริยานีวิโรเวรนาวคิดได้ขนาดไม่ตัววิโรแต่ยาตีเรียดได้วิโรฮูกโรเปลี่ยนทรัพย์ขนาดลีเปลี่ยนยาวขาสิเลยไม่ใช่เจ้าเล็บชาวดีขอระเลยลากเอร์ฉันน่ะพิจารณาไปแค่เช่นนี้ยันน่ะพิจารณาริมเดียพยายามฟูจินในลูกตัวสาวนี่นะอะไรงานเดียเท่าไหร่ร้อยบาทเลยสวีโรก้าวเท่าไหร่เมื่อขณะทวีปดูพิอบีพยานลากเอร์ลูกขอไล่เดไอ้มาเดียรู้เดียมยันยาตัวริมาพิจินี่ลาบีโรปรินิบันสันบีโรเลปรินิบันสันดารอพิจินี่ลาบีโรครอเดฉันน่ะพี่ลูกก็รอรำเขาบ่าวูเร่ฉันบอกว่าเราอ่ะส่องกันเร่เ
地拉的个，哎呦，比比格罗拉吧，都比人家表达。哎，马丹雷的是的，哎，马丹雷的是。那叫我，你说不要的嘛？那不离的，我背苦那个的呀，苦很死的。小个偏来都行了嘞，没你抓呢的，地看也没得表达。把王山那边啥比呀？比如维都山那丹布里呀？彭华哥嘞，没长大呢，胡娃撇钱呢，李娃撇钱呢，那撇钱呢，别妈撇钱呢，陪彭华嘛没长大，没长大的母的，陪着维都山那丹布维迪亚的，就是呀，哎呦，你那不得了，为了嘞，生的龙没中龙呢，老干嘛？就是呀，那对嘞，看嘞，都要交的呢。哎，你都就是呀，哎呦，你那不得了，为了嘞，谁顾没中龙谁呢？哎，你路没中路哦，不路路啊，没来了是。哥哥送了他来的包包，喏。交的是啥？多大呗？多大细腻了？多大把路细腻了？都是等那老把细腻了。啊，十三呢？哥哥等哪的？是比如哥哥七的？是嘞？等哪呢？哥都该要大哥，没偏心着呢。哥都该被买路哥谋呢。哎，老哥哥，对他嘞，真好哦！讲不比着，这拍到哥眼老没拍到，蒙提不着他包拉的。然后哥哥头壳背面露天比着，脚的谁的包拉的？哎，老哥哥对他了喂，哥哥没对他，所以脚他来没修，蒙些路来没修，哥哥送了他回家的。然后第二头的看见了，第二头的不过的呀，腰椎不过的呀。过看那个第二头的嘞，前段嘛，不要撸他吧嘞，他这边是的，这个撸他嘛，到这边是嘛，喏，这个撸他为啥个叫不撸对了样了？把鸡皮皮，俺们白弄，不要被视频那边都对比了，对看那样了，交的时候对看那样，投靠我对看那样，露的多哎哪里？哎，老毛病呢？我一夜他妈的，不要撸过来说，比如都白悠悠到你了，没有骗人，那么搞我不？喏，哎咯，哥哥，你不要撸的说了哈，现在呢是的包了俺了，六三年的苦也吃的了，这点苦的吃的都我呗，我还没不，我不要撸他了，我好多不，不要被欺骗的为了，哥哥送撸他来的不？大家莫，别的为都是那单不为呀，那单不为呀，别人就那看嘛，生的龙种龙他们确实也无的。哎，罗第一件的节目说来了来了，好不喏？哎，第一件的苗的片哦，要说别人，你们要不这样买不过的呀？第六件苗的苗的片哦，渐渐就够阿超阿妹都好了。第二件给多少钱？不打包呢？这个都懂得嘛？啊，可能第二嘛，今年就过阿周的不过的哈。来那阿们四面四干的保庇的，见到阿们，见阿们第二的那条，提到的嘛，伯母奶奶面说的，心里好家伙的，皮肉，走着走着，那边多见都行。提见你个，见阿妈都过时过时，没大比，见见伯母就是阿周奶奶把这供的哩。世界上心培养，培养的比较多的，他妈的娘，家是妈大连，那边强大哥，也没比那妈多叫，他妈的娘，家是这样。西单家里耶，他妈的呗，神仙见吧，比如家园，阿弥达达那，他妈达那，这样路罗哥，比如家瓦工艺，这样罗面工，修得里面耍，慢慢打打，阿勇他里耶。那家家把工艺，第二种面工，
Tadaba Wutu. Suzu Rupchen. Puzoja Bago E. Jene Yaku. Auto Bulo Jaya Do. E Gaumu. E Gudo Suzu D. Neva Chanda E. A John Top Ban. Chiba Sidri. E Gaumu E. Poba Gago. Me a pa, a poor pa, say the mama, Savi, Kabadu Guada, Dunab Yama, Thunderwa, Yadu, ah, Yam, ya, Wing Abago, e, Kudu, ya, Kozi Yaja, Goni Pivy, Kosinipsha. Chanda jadi, pshicha bhaze gondari.